အဘူရှိန်ပြင်းထန်မှုကြောင့်မော်လမြိုင်မြို့မူပုံရွာကမှာတက်လက်ပိုင်မြို့သားတို့တတိလစ်လက်ချတေးဆမှုဖြစ်ပွားခဲ့တယ်လို့ရဲကွက်နေပြည်သူတွေစီကနေသိရပါဗျ။မေလ9ရက်နေ့ညနေ4နာရီခွဲအချိန်ကမော်လမြိုင်မြို့မူပုံရွာကအိုးယုံလမ်းမှာရှိတဲ့နေတိန်ရှိမှာအမျိုးသားတို့တတိလစ်လက်ချနေတဲ့အတွက်အရေးပေါ်လူမှုကွန်ရက်ကေစီအဖွဲ့ထံအကြောင်းကြားပေးခဲ့တယ်လို့ရဲကွက်နေပြည်သူတို့ကပြောပါဗျ။တတိလစ်လက်ချတဲ့အမျိုးသားကိုဆရာဝန်နဲ့ဆက်ဆီးကြည့်တော့အသက်တေဆုံးနေပြီဖြစ်တယ်လို့၎င်းကပြောပါဗျ။တေဆုံးသောသူရဲ့ရိုးလောင်းကိုအေးမြကြည်နေလူမှုကွန်ရက်ကေစီအတင်းကမော်လမြိုင်ပြည်သူစေယုံကြီးရင်ခွဲရုံကိုပို့ဆောင်ပေးခဲ့တယ်လို့၎င်းကပြောပါတယ်။ပြီးခဲ့တဲ့မေလ၄ရက်နေ့မိုးလဲ၂နာရီခန့်အချိန်ကလည်းတထုံမြို့မြတ်သပိတ်တောင်တက်လမ်းမှာအသက်၁၉နှစ်အရွယ်လူငယ်တဦးမှလည်းအပူရှင်မြင်မာတဲ့အတွက်ရေငက်ကသတိလေးမိမျောသွားရမှာအသက်တေဆုံးတဲ့အထိဖြစ်ပွားခဲ့တယ်လို့လူမှုကွန်ရက်ကေစီဖွဲ့ရေးစီကနေသိရပါတယ်။